ဧပြီ28ရက်နဲ့29ရက်နေ့အတွင်းတနင်္သာရီတိုင်းဒေသကြီးတဝဲခရိုင်တရက်ချောင်းမြို့နယ်နဲ့လောင်းလုံမြို့နယ်အတွင်းအမျိုးသား3ဦးတနက်နဲ့ပြစ်ခတ်ခံရပြီးတေဆုံးခဲ့ကြောင်းဒေသခံတွေရဲ့ပြောကြားချက်ရသိရပါတယ်။ဧပြီ28ရက်ည9နာရီခန့်ကတရက်ချောင်းမြို့နယ်တိန်ကုန်းကျေးရွာမှာနေထိုင်တဲ့ဦးစိုးကြိုင်ဆိုသူမှအမည်မသိတနက်သမားများကပြစ်ခတ်ခဲ့တဲ့အတွက်တေဆုံးခဲ့ကြောင်းဒေသခံတို့ကပြောကြားခဲ့ပါတယ်။၎င်းကဆက်လက်ပြီးဧပြီ28ရက်ကဦးစိုးကြိုင်ရဲ့သူ့ရဲ့ညီဖြစ်သူနဲ့အတူဖြစ်သူကိုလက်နက်ကင်အဖွဲတစ်ဖွဲ့ကသူတို့ရဲ့အိမ်တွေကနေလာခေါ်သွားလူတီရတယ်ဧပြီ28ရက်မနက်မှာတော့ဦးစိုးကြံရဲ့ညီနဲ့တူကပြန်လွတ်လာတယ်ညာဘက်ရောက်တော့တိန်ကုန်းရွာနားမှာပဲတနက်တန်၄ချက်လောက်ကြာလိုက်ရတယ်ဧပြီ29ရက်မနက်ကျတော့ဦးစိုးကြံရဲ့ရုပ်အလောင်းကိုတနက်တန်ကြာရတဲ့ဘက်မှာတွေ့ရတာပဲဟု၎င်းဒေသခံကဆက်လက်ပြောကြားပါတယ်ဦးစိုးကြံရဲ့ရုပ်အလောင်းအားမိသားစုဝင်များမှ၎င်းနှင့်မိုးလဲပိုင်းအချိန်ကမိသူကြိုခဲ့ကြောင်းနှင့်ဦးစိုးကြိုင်အားမိသည့်လက်နက်ကင်အဖွဲ့ကမိသည့်အကြောင်းကြောင့်တနက်ဖြန်ပြစ်ခတ်ခဲ့သည့်ကိုမသိရကြောင်းဒေသခံများထံမှသိရပါသည်ဒါ့အပြင်ဧပြီ29ရက်နေ့နက်6နာရီခန့်ကတရက်ချောင်းမြို့နယ်ပန်းပြင်ကျေးရွာနေအသက်60နှစ်အရွယ်ဦးထွန်းစိန်ဆိုသူမှာတရက်နှစ်ခွကျေးရွာထဲရှိလက်ခွင်အနီးတွင်အမည်မသိတနက်သမားများကတနက်ဖြန်လာရောက်ပစ်ခတ်ခဲ့တဲ့အတွက်သေဆုံးခဲ့ကြောင်းသိရပါသည်။တရက်နှစ်ခွရွာထဲလက်ခွင်နေရှိတဲ့ဘက်ကနေတနက်တန်3ချက်လောက်ကြားလိုက်ရတဲ့နောက်မှဦးထွန်းစိန်တနက်နဲ့ပြစ်ခံရတာဖြစ်တယ်လို့သိရတာပါဟုဒေသခံတို့ကပြောကြပါတယ်။ဦးထွန်းစိန်မှာတရက်ချောင်းမြို့နယ်ပန်းပြင်ကျင်းရွာတွင်ရခိုင်ကအယိုင်မှုအဖြစ်ဆောင်ရွက်ခဲ့ဘူးသူဖြစ်ကြောင်းနဲ့၎င်းအားမြေတီလက်နက်ကင်အဖွဲ့မှမြေတီအကြောင်းကြောင့်ပြစ်သွားသည့်ကိုမသိရသေးကြောင်းဒေသခံများရဲ့ပြောကြားချက်များအရသိရပါတယ်။အလားတူလောင်းလုံမြို့နယ်တာပြာကျင်းရွာအုပ်စုပြည်ဦးတီမော်ကျေးရွာရှိဖုန်ကြီးကျောင်းနှင့်ဧပြီ29ရက်နေ့နက်ပိုင်းကအမျိုးသားတဦးတနက်ဖြန်ပြစ်ခတ်ခံရပြီးတေဆုံးခဲ့ကြောင်းဒေသခံများ၏ပြောကြားချက်များအရသိရပါသည်။တနက်ဖြန်ပြစ်ခတ်ခံရပြီးတေဆုံးခဲ့သူမှာလောင်းလုံမြို့ကာကြီးရောက်ွက်နေအသက်34နှစ်အရွယ်ကိုအောင်စင်မင်းခေါ်ကိုမင်းဝါဆိုသူဖြစ်ကြောင်း၎င်းမှာဧပြီ29ရက်နေ့နက်17နာရီဝန်းကျင်ကအဆိုပါပြစ်စတီမော်ကျေးရွာဖုန်ကြီးကျောင်းတွင်ပြုလုပ်နေတဲ့မင်္ဂလာဆွမ်းကျွေးအလှူတွင်အမည်မသိတနက်သမားကတနက်ဖြန်ပြစ်ခတ်ခဲ့ခြင်းဖြစ်ကြောင်းနှင့်ကိုအောင်စင်မင်းခေါ်ကိုမင်းဝါတွင်ဝဲနန်ကြားជីဖောက်ဝင်တန်းရတစ်ချက်နှင့်ရာနန်ကြားជីဖောက်ဝင်တန်းရတစ်ချက်ရရှိခဲ့ပြီးအခင်းဖြစ်ရာနေရာ၌ပင်တည်ဆုံးခဲ့ကြောင်းဒေသခံတို့ကပြောကြားပါသည်။ပြီးခဲ့တဲ့2022ခုနှစ်အောက်တိုဘာ10ရက်ကလည်းကိုအောင်စင်မင်းခေါ်ကိုမင်းဝါမှတနက်ဖြန်ပြစ်ခတ်ခံရပူပြီးလက်မောင်းနှင့်ជីထိမှန်တန်းရရရှိခဲ့ပူကြောင်းလောင်းလုံမျိုးခံများထံမှသိရပါသည်။ကိုအောင်စင်မင်းခေါ်ကိုမင်းဝါအားလောင်းလုံမျိုးနှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ LLPDF နှင့် DTB တပ်ခွဲ3တို့မှပူးပေါင်း၍ပြစ်ခတ်ရှင်းလင်းခဲ့ကြောင်း၎င်းအဖွဲ့ကလူမှုကွန်ရက်စာမျက်နှာပေါ်ထုတ်ပြန်ချက်ရသိရပါသည်။